ঠাকুর পিছাই তো ঘর, ভালো ঘর দুই হেগা আলো বানে আটোদা না খুব বেশি আলো বানে তো মুয়ে খুব ঠাই নিলে লোভা ছিলে দোদা ছিলে মহ আছে লোভা দোদা মহাগা ছিলা ত্রেই সানি তো কম দিলাই লোভা ছিল তু বা মাঠি নে দোদা ছিল আসি এই নেবে গাই নেবে সব মহালে মুয়ে কে মিমি রোলে কে থমে সা নিলে লোভা আলো লোক নিলে লোভা কবি সি ঠি রে দোদা লোভা নে মেয়েরা ছিল লোভা দোদা মহা মেয়েরা ছিল แต่อะไรก็เปียกๆไม่ก้าวหน้าก็ช่องๆไปก้าวหน้าก็ช่องในกูอย่างด้วยโลกมันพยายามสร้างสิ่งอะไรอย่างนี้ก็คงจะพอละโลกเนี่ยในโลกอดอดาโมหะที่พยายามมาป่วนเลยผิดเลยพยายามป่วนเลยผิดเลยตัดวาระเยอะธรรมดาตัวไอ้เนี่ยนี่มันบุญดาพยายามป่วนเราหมู่เราเลยล่ะก็โลภะสิ่งนี้น่ะไม่ก้าวหมู่เลยโลภะโลภะเยอะซะหลุดไปแต่กันเนี่ยไปได้ส่วนเนี่ยเจอได้สุดเลยโลภะเยอะสั่งเจ็บไหมอ๋อโลภะโลภะป่วนบ่ล่ะ อดอดาบ่ล่ะตัตวะนี่จำมาว่าสิฉันน่ะว่าสิอดอดาบ่ล่ะไอ้อ่อลောบะอดอดาอโมหะสุดะเหตุโตมาก็พระญาติสัจฉิก็อริยะตัวกองนี่เนี่ยป้องหุ่ยมาที่เหตุโตมาก้องในเหตุโตมาผิดกันไม่อยากรู้ล่ะอย่าดีใจสวยเนาะลောบะเอ๋ดอดาบ่ล่ะตัวกูไอ้อ่อมิมิโตอ่ะทีนี้ลุนเลยปิดตัวตึกกาลากะกันก้องเกเรไอ้ด้วยอ่ะติดุ้ยเหตุเหตุณปาเนี่ย ปฏิบัติดีดีกว่าลูกเรียนอาลบะอาโดดาสุดเลยให้นับบ้านเนี่ยปฏิบัติดีดีกว่าลูกว่าสามชั่วคนอย่างเดียวอาลบะเนี่ยอาโดดาลูกว่าอยากเดี๋ยวบุรุษบ้านทำยังมาลูกมีพี่อะไรบ้านไม่พี่พี่ลูกยังตั้งยังในสิ่งกันไม่ใช่อยู่ล่ะสิล่ะแต่ประตูด้านนี้ถ้าเกิดกดกดนั่นมาอาลบะสิ่งนี้วิสุทธิ์มันได้ยาวล่ะ เป็นอะไรพี่ตัวบ้านกูเห็นใช่ไหมไม่ใช่ไหมจ้ะมาลูกบ้านเนี่ยตอนนั้นบ้านเนี่ยมาลูกบ้านเนี่ยสิโรดันโดดาละอาโดดาไม่ใช่อยู่แล้วสิใช่ครับอาโลบาเลยอาโดดาเลยลูกพี่เดียบมาละลูกพี่เดียบมาละแต่ตัวอาลงวะเนาะโลบาเอ๋โดดาเอ๋มิมิโรมันนี่ทุระกันอาโลบาเอ๋นักกูทุแต่อาโมหะจ้ะเนาะอาโมหะจ้ะเนาะมาตีจ้าบุพอดมาละ กูรู้ละรู้มาละเตียไทยมาสุกุลบยอมอะไรอะโลวาอะโมหะจะมาลุกเชิงมูเลยอะโมหะจะรอมาลุกเชิงมูพอดมาละไอ้มาลุกเชิงเนี่ยปกติตัดวันนี้เดี๋ยวมาลุยมีมาบีแม่จีมาลุกเชิงเตียไทยมาสุไม่ได้ยังมูลุยมาลุยเชิงเลยอะโมหะอะเนี่ยเนี่ยบ้ามาอะเนี่ย แต่มิมิโรอ่ะทีนี้ปัญญายาวล่ะเตียอัธโกเตียอัธโกเช่นนี้ใช่ยามมาละอาโมหะยาอาโมหะมูยินทักขันไม่ใช่เว้ยเนี่ยยาวมาละมูยินทักขันไม่ใช่เว้ยเนี่ยอาเจ็งนั้นก็ยาวหลุล่ะงงนี่แหละทีนี้อาจารย์ได้สั่นแล้วได้สั่นแล้วอาโมหะบ่ล่ะไม่ยาวยาวมาละแกอูล่ะแต่ผู้ตัดดิอาโมหะครับแต่ที่กุตันน่ะมาอาโมหะชื่อนี่แหละชื่อเล่นตะเราชื่อนี่แหละ มิมิโรมาลุกแค่เลวตาอาโมหะดีป่วนช่วยมาละแล้วก็เลยกูก็สูงพี่อะไรปีเฮ่ให้ตรงกูอาโลบาเนี่ยอาโลบาเนี่ยอาโดนากะย้อนเสียมาลูกบูดาบันดาวเวมเชกเลยกะปีปีปาบีดาลูกเมย์ตามเมย์สุดาอาโลบาแต่ตนาบาเนี่ยมาลุกบาเนี่ยตนาบาเนี่ยมาลุกบาเนี่ยสุดาอาโดดาอาโมหะจะรับงบนี่เลย แต่ไม่งบนี่เลยอาโมหะอ๋อมีเงินพากันว่าเลยอะไรกูพอไม่ไหนกูเสียธรรมะดีกันนะตั้งแต่บุตรเช่นนั้นเนี่ยเป็นตาตาโดนเนี่ยด้วยมาตาเลยไปเลยพอกุญญาละทีนี้เดี๋ยวสักครั้งหนึ่งเนี่ยจะเลยก็กูเองเลือกดีกูรู้เพี้ยบีรบัดไปเลยยาวชาละยาวละยาวละโอ้ปีเรื่อยมาเลยเต็มอยู่ปีเรื่อยมาจะเลยเลือกเลยทีนี้งานอยู่ยาวละเด็กขาดจะอ่างอ่ะเดี๋ยวได้ก็เอาไหมเองเลือกเลยได้สิบวันสี่เลยท้ากันไหมทีนี้เดี๋ยวเนี่ยเราตัวกูตัวมา
ဖိတ်သုံးပါးဖြင့်ပဋိသင်္ဍေနေခဲ့သောသူများလို့ဆိုရင်မှားပါ့မလားဖိတ်ဘယ်နှပါးနဲ့ပဋိသင်္ဍေနေခဲ့မှားပါဘူးဘသူတွေလဲအာလောဘအာဒောဘအာမောဟလူချင်းတန်းကျင်တဲ့စိတ်ကလေးတွေရှိတာကဘယ်လိုအာသာလောဘဟိတ်ရှိလို့တတ္တဝါတွေရဲ့ပုံမှာမနှင်းဆဲပဲနဲ့ကြမ်းမှာကြမ်းမှာပါစေချမ်းသာစေတင်တာကအာဒောတာဟိတ်ရှိလို့ဟောဒီနေ့လို့တရားဘာဝနာအလုပ်အားထုတ်ချင်တာကအမောဟဟိတ်ရှိလို့ဒါမှလို့မိုးကိုဆရာတော်ဘုရားကြီးတို့ကပြောတယ်တိဟိတ်နဲ့ပဋိသင်္ဍေတည်နေခဲ့တာစီစစ်မနေနဲ့တော့ဟိတ်သုံးပါးရှိပြီးသားတိဟိတ်မှာအမောဟဆိုတဲ့ပညာတက်ခံရှိမှဒီနေ့တရားအလုပ်အားထုတ်ရင်ပညာဖြစ်မယ်ဒီအမောဟဆိုတဲ့တက်ခံမရှိဘဲနဲ့ပညာမလာပါမလားမလာပါဘူးဗျာဒီနေ့လောကတွင်းကနေလောကရဲ့ပြင်ပကိုထွက်မြောက်ရထွက်မြောက်ကြောင်းဆိုတာတခြားနဲ့ထွက်ရမှာလားညာနဲ့ထွက်ရမှာညာနဲ့ထွက်ရမှာဒီနေ့ဘယ်လမ်းကြောင်းပေါ်ကိုသွားကြမှာညာနဲ့ထွက်ရမှာအဲ့ဒီညာလမ်းကြောင်းပေါ်ကတက်ချင်တိုင်းတက်လို့ရလို့လားမရပါဘူးဘယ်သူမှတက်လို့ရလဲအဲတိဟိတ်ပဋိသင်္ဍေတည်နေခဲ့သောပုဂ္ဂိုလ်မျိုးမှသာလေမညာပုံညာရခွင့်ရှိတယ်လို့ဒီလိုမပြောဘူးလားပြောပါဒါဖြင့်မိမိတို့တွေသည်ဘာဟိတ်နဲ့ပဋိသင်္ဍေနေခဲ့တာတိဟိတ်ဟိတ်ဘယ်နှပါ3ပါဟိတ်3ပါဘသူတွေလဲအာလောဘအာလောဘအဲ့ဒီဟိတ်3ပါရှိနေကြတဲ့မိမိတို့တွေအဲ့ဒီထွက်ရလန်းခီးပေါ်တက်တော့မယ်ထွက်ရလန်းခီးဖြင့်ဘွားတော့မယ်ဆိုရင်ဘာမျက်လုံးတက်ပေးရကဲအမောဟတက်ခံလေရှိနေကြတဲ့သူတွေဖြစ်တဲ့အတွက်ကြောင့်ဉာဏ်မျက်လုံးတက်တော့မယ်။ဗာမျက်လုံးတက်။ဉာဏ်မျက်လုံးတက်ချင်ရင်တော့ဘုဟုဆရာတော်ကြီးတို့ရဲ့နိနာနေတရားကဘဝတို့ချင်းကပ်ခန္ဓာကိုရှုရမှာ။ဘဝတို့ချင်းကပ်ဘဝတို့ချင်းကပ်ဘဝတို့ချင်းကပ်လိုက်ပြီးတော့ခန္ဓာကိုကြည့်တယ်။အဲ့ဒီခန္ဓာကိုမြင်ရင်ဉာဏ်မျက်လုံးပွင့်ပြီပဲ။ဘဝတို့ချင်းကပ်ခန္ဓာကိုတံတိဟိတ်ဆိုတဲ့ဏိဒန်းစကားရှိတယ်နော်တိဟိတ်ဖြစ်နေပြီဟိတ်သုံးပါးနဲ့ပဋိသင်္ဍေနေကြညံမြလုံးလေးတစ်လုံးနဲ့ကိုကိုပွင့်ပေးနေရပါဘူးအဲ့ဒီညံမြလုံးလေးတစ်လုံးပွင့်ပေးဖို့ရတရားကနည်းနည်းလေးတော့နည်းနည်းလိမ့်မယ်ဆိုတာတော့သဘောပေါက်တာအာယုံတော့တခြားမရောက်စေဘဝတို့ချင်းကပ်ခန္ဓာကိုရှုဘုသူ့ရဲ့သဘောလေညံမြလုံးသဘောညံမြလုံးဖွင့်ခြင်းရင်ဘယ်သူချင်းကပ်ရမလဲဘာကိုရှုရမလဲခန္ဓာကိုယ်ရှိဉာဏ်မျက်လုံးပွင့်လေပွင့်ဤပွင့်ရပွင့်ကြောင်းဖွင့်ပေးပါဦးအဲဒီတော့ဘဝတို့ချင်းကန်လာဆိုတော့ဒီနေ့ဘဝတို့ချင်းကန်တယ်ဆိုတော့လူဘဝနတ်ဘဝမြမဘဝအများကြီးရှိတဲ့တဲမှာသူများတွေရဲ့ဘဝမဟုတ်ဘူးကိုယ့်ဘဝကိုချင်းကန်တာခင်မိမိတို့တဏ္ဍာမှာပြန်ပြီးတော့ကြည့်ဒီနေ့ကိုယ်တဏ္ဍာကိုယ်ခန္ဓာကိုပြန်ကြည့်ရင်ဘဝခန္ဓာပြည့်စုံဥစ္စာဘဝခန္ဓာပြည့်စုံဥစ္စာဘဝရဲ့ခန္ဓာရဲ့ပြည့်စုံဥစ္စာကံမျက်လုံးကြီးနဲ့မြင်တဲ့ဒီကိုယ်လုံးကြီးကလူဘဝကိုပြရတာကံမျက်လုံးကြီးနဲ့မြင်ရတဲ့ဒီကိုယ်လုံးကြီးကလူဘဝပါဗျာဒီပုံသဏ္ဍာန်ကြီးကြည့်ပြီးတော့ဒါကိုဘာလို့ခေါ်လဲလူလို့ခေါ်တာဘာမျက်လုံးနဲ့မြင်တာအဲ့ဒါကတခြားလားလူဘဝလားလူဘဝပါဗျာလူဘဝအဲ့ဒီကံမျက်လုံးနဲ့ရှိနေတဲ့ကံမျက်လုံးနဲ့မြင်လိုက်ရတဲ့ခန္ဓာကိုယ်ကြီးပေါ်မှာမျက်စိရဲ့နားရဲ့နှာခေါင်းရဲ့လျှာရဲ့ကိုယ်ရဲ့စိတ်ရဲ့၆ခုမရှိဘူးလားရှိပါဘူးမျက်စိကြီးကလည်းလူဘဝကြည့်လိုက်ရုပ်ပုံမျက်လုံးတစ်လုံးနားကလည်းလျှော်ကြည့်တစ်ဖက်ဘဝလူဘဝပဲမျက်စိနားနာလျှာကိုယ်စိတ်ဆိုတာဒီလေတခြားလားလူဘဝလူဘဝပါဗျာဘဝဆိုတာဒီပြည့်ညံ့ပဲဘဝကပြည့်ညံ့ပါဘာမျက်လုံးနဲ့မြင်ရလဲနားနဲ့မြင်ရအဲ့ဒါကိုချင်းကပ်ရမှာပဲဒါမိမိရဲ့မျက်စိနားနှာခေါင်းလျှာကိုယ်စိတ်ဒီဘဝအဲ့ဒီကိုချင်းကပ်ပြီးကြည့်တော့မျက်လုံးကအစင်းဆိုတာကလားတိုက်ရင်တစုံတစ်ယောက်ကရှေ့မှာလာရရင်မမြင်ဘူးလားမြင်လားမြင်ပါဗျာမြင်တယ်ဆိုတာလည်းပါလေဘဝလူဘဝမှာနှိစဉ်သုံးနှိစဉ်သုံးနေတာပါလေမြင်တယ်ကြားတယ်နမ်းတယ်စားတယ်တွေ့ထိတယ်တွေ့တော့ကြံစီတယ်ဒါနဲ့မပြောဘူးလားပြောလားပြောပါတယ်ကြောက်လို့မြင်တယ်ဆိုတာလည်းပါလေဘဝကြားတယ်ဆိုတာလည်းဘဝနမ်းတယ်ဆိုတာလည်းဘဝစားတယ်ဆိုတာလည်းဘဝတွေ့ထိတယ်ဆိုတာလည်းဘဝတွေ့တော့ကြံစီတယ်ဆိုတာလည်းဘဝဖိတ်ချင်တယ်ဂိုင်းပြတယ်ဆိုတာလည်းဘဝအဲ့ဒါဘဝအဲ့ဒီကိုလည်းဘောချင်းကန်ရမယ်လို့ပြောတာဘဝတို့ဘာလို့ရပါလဲရှင်းပါပါဘာကိုရှုရမလဲခန္ဓာကိုရှုရပါဘဝကိုမြင်တာကကံမျက်လုံးဘဝကိုမြင်တာကကံမျက်လုံးအဲ့ဒီကံမျက်လုံးနဲ့ဘဝကိုချင်းကပ်ပြီးတဲ့အခါမှာကြည့်ဘူးကြည့်နေရကြည့်ရတော့မှာနော်ကြည့်မှမြင်မှညံမျက်မြင်လဲမြင်ရမယ်ပြီးလဲပြီးမှညံမျက်လုံးဝင်ပါဦးအဲ့တော့ဘယ်ကိုချင်းကပ်ပြီးကြည့်မလဲဘဝကိုရှုရပါဘဝတို့ချင်းကပ်တယ်ဆိုတာဟိုမိမိတို့မြန်မာနိုင်ငံမှာရှိတဲ့သာသနာတော်က
မိုးကုတ်သာသနာရဲ့မဟာစီသာသနာရဲ့နှမျိုးမရှိဘူးလားရှိပါဘူးမဟာစီဆရာတော်ကြီးကဘယ်လိုပြောလဲမြင်ရင်ကြားရင်ကြားတယ်မှာအဘယ်ချက်ကလားကျမ်းမြင်မြင်တယ်လို့မှတ်ကျမ်းရင်ကျမ်းတယ်လို့မှတ်ဘဝသူချင်းကအဲ့ဒါဘဝသူချင်းကဟုတ်တယ်မလားမြင်တယ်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 ကျမ်းတယ်ကျမ်းတယ်စသည်ဖြင့်မရှိပါဘူးလားရှိပါပါဘူးဘာကိုရှိနေတာဘဝကိုဆရာတော်ကြီးကဘဝသူချင်းကမရှိနဲ့ခန္ဓာကိုယ်ကြီးဘဝကိုဆရာတော်ကြီးကခန္ဓာကိုယ်ကွာခြားချက်ကလေးကွာခြားချက်ကလေးဟုတ်တယ်မလားမရှိဆရာတို့ကြီးကခုမြင်မြင်တယ်လို့မှကြားရင်ကြားတယ်လို့မှကျင်ကျင်တယ်လို့မှဒီတော့တိရွှေပိုင်းလားဘုခုဆရာတို့ကြီးကတော့ဘဝတို့ချင့်ကပ်ပြီးတော့မြင်တယ်လို့တော့မရှိဘူးမြင်တယ်ဟာဘဝချင့်ကပ်ရုံကချင့်ကပ်ဒီအရိယကန်ထရီကလပ်ဘာလို့လဲဘာလို့လာတာတရားရှာတယ်ဒီခေါ်ကြီးကိုလိုက်ပြီးတော့ကြည့်နေမှာလားတရားကြီးကြည့်မှာလားတရားကြီးဟုတ်လိုက်ရှုနေမှာလားတရားကိုယူမှာလားတရားကိုယူမှာအဲဘုဟုဆရာရဲ့နေလာတယ်ဗျာဘဝတို့ချင့်ကပ်ပြီးတော့ခန္ဓာကိုယူပါဘာကိုယူပါလဲခန္ဓာကိုယူပါခန္ဓာကိုယူအဲဘဝတို့ကဘာလို့မှာလဲချင့်ကပ်ဘာမျက်လုံးနဲ့ဘဝကိုမြင်ရလဲအဲကံမျက်လုံးနဲ့မြင်အဲ့ဒီကံမျက်လုံးနဲ့မြင်ပြီးတဲ့အခါမှာခန္ဓာကိုယူရတော့မယ်အခါမျိုးရောက်တယ်ခန္ဓာကိုယူရတော့မှာခန္ဓာကိုယူနိုင်ကိုရဉာဏ်မျက်လုံးဖွင့်ပေးရမဟာစီဆရာတော်ကြီးကဘဝတို့ချင့်ကပ်ပြီးတဲ့ပြီးတော့ဉာဏ်မျက်လုံးကိုပွားယူပါသူကဉာဏ်မျက်လုံးကိုပွားယူပါဘုဟုဆရာတော်ကြီးကအဆင့်နှစ်ဆင့်တက်မှလိုက်တယ်ဟဲ့ညာတပရိညာအားဖြင့်ဉာဏ်မျက်လုံးတက်ပြီဉာဏ်မျက်လုံးကိုသူ့ကိုအပိဉာဏ်မျက်ဆန်းဆန်းဖြစ်သွားအောင်လေဉာဏ်မျက်လုံးပွင့်သွားအောင်ပဲလို့ညာတပရိညာတိဒနာပရိညာဘာဟာနာပရိညာဆိုပရိညာ၃ပါးထည့်ပေးလိုက်ပရိညာဘယ်နှပါလဲ၃ပါးပါဗျာညာတပရိညာတိရဏပရိညာပရိညာဘယ်နှပါးထည့်ပြီဘဝတို့ချင့်ကပ်ပြီးတော့ဘာဖြစ်အောင်ခန္ဓာကိုရှုနိုင်အောင်တဏှိကံမျက်လုံးကနေဉာဏ်မျက်လုံးတို့ပြောင်းတဲ့အခါမှာဉာဏ်ဉာဏ်ဆန်းဆန်းကြီးပြောင်းနိုင်အောင်ပရိညာဘယ်နှပါးထည့်ပြီလဲဘုသူနေလဲညာတပရိညာတိရဏပရိညာဘာဟာဒီပရိညာဘယ်နေရာမှာထိုးခန္ဓာလဲပြီးတော့ကံမျက်လုံးကနေဉာဏ်မျက်လုံးပြောင်းတဲ့နေရာမှာနှိမ့်နှိမ့်ရဲ့ဉာဏ်ရဲ့နှမျိုးမာစီဆရာတော်ကြီးကပွားပြီးတော့ညံ့ညံ့လုံးဖွင့်တာခေါ်ခိုင်းတာကြားတာကွာဘုဟုဆရာတော်ကြီးကညံ့ညံ့ဆန်းဆန်းဟုတ်တယ်မလားဗာညံ့ညံ့ဆန်းဆန်းညံ့ညံ့လုံးပွင့်အောင်ဖွင့်ပေးတာပရိညာပဏ္ဍပခံလိုက်ပါဘုရားဘုသူလဲညာတပရိညာတိဒနာပရိညာဘာဟာနာပရိညာခုမိမိတို့လက်ထဲမှာရှိနေတဲ့ဒီစက်ဝိုင်းဒေသနာတော့ညာတပရိညာဘာပရိညာလဲညာတပရိညာပါဘုရားအပေါ်လုံးမနေနဲ့အဲ့ဒီထဲမှာရှိတဲ့အရာဝတ္ထုလေးတွေကိုသတိအောင်လုပ်လိုက်ဆရာသမားကသိအောင်ဆရာသမားကသင်ပေးဆရာသမားကမလုပ်အောင်သင်ပေးလိုက်လို့အဲ့ဒါတော့သိပြီဆိုရင်အဲ့ဒါနိဗ္ဗာန်ရောက်နိုင်တယ်တဲ့ဒါတော့ပဲသိဖို့ရည်ကြီးတယ်ဟုတ်တယ်မလားအဲ့ဒါလူရင်းလေးဆိုတာထုတ်ပြီးတော့ဉာဏ်ပရိညာဆိုတဲ့ဒီစာပြေကိုစီစဉ်ပြီးတော့ဒီစာပြေကလေးကိုကိုထုတ်ထားတာအဲ့ထဲမှာရှိနေတာတွေကိုသင်ကြပေးဆရာသမားတွေကသင်ကြပေးလိုက်ဒီရင်ဒီတခြားပရိညာလားဉာဏ်ပရိညာလားဉာဏ်ပရိညာအဲ့ဒီသင်ကြပေးလိုက်တဲ့အတိုင်းတခြားကိုကြည့်ပါတခြားဘုံမှာကြည့်ရမလားဒီခန္ဓာဘုံမှာကြည့်ရမလားဘဝတို့ချင့်ကပ်ပြီးတော့အဲ့ဒီထဲမှာစာရွက်ထဲမှာပြထားတာတွေဒီခန္ဓာထဲမှာရှားကြည့်နော်ဒီစာရွက်ထဲမှာပြထားတာတွေကိုဆရာသမားတွေကသင်ပေးပြီးသင်ပေးပြီးတာကိုကိုယ်ဘယ်ထဲပြန်ကြည့်ရမလဲခန္ဓာထဲမှာရှားပါဘူးဒီဘဝထဲမှာရှားပါဘယ်မှာရှားမလဲဘဝထဲမှာရှားအဲ့ဒီစာရွက်ထဲမှာရေးထားတဲ့ခန္ဓာအာယတနဓာတ်သစ္စာဆိုတဲ့ဒီအရာတွေဟာဒီဘဝထဲမှာတွေ့ပြီးဆိုရင်အဲ့ဒါဟာတရားပဲဒါလည်းဟာတရားခုများပြောတွေ့လားကိုယ်တိုင်းတွေ့ရမှာလားကိုယ်တိုင်းတွေ့ရအဲ့ဒါဘာပရိညာလဲ။ညာတာ။တိရဏပရိညာ။ပွားများထိုင်းပြီးခါစောင့်ကြည့်တယ်ထိုင်းကြည့်တဲ့အလုပ်ကိုလှုပ်ချင်းပြီးတိရဏပရိညာ။ကိုယ်တိုင်းမြင်ကိုယ်တိုင်းတွေ့ကိုယ်တိုင်း